mình là bác luôn cái này tôn diện sách tiền bảo là tiền gì ạ nhà mà này nghe tuổi à chú bị monitor vô cô là tâm cả à phơi cả chuyện nhà vào đấy à chú bị monitor sửa ra bảo lấy số yên à số biểu lại nhân sẽ tập theo cái nhà mu này giá số web mu rồi ha anh ấy sẽ xem mà xin đi để tuổi à miền trung ấy xin nguyên bộ phía bảo đấy อาทูปี monitor อสินฮะ2020ခုနှစ်ကလေးကရှိနေကြတာပါဒီအခြေအနေကိုအကောင်းဆုံးအသုံးချရမယ့်နေရာကတော့လာမယ့်တည်င်းပတ်မှာကျင်းပမယ့်ကုလသမဂ္ဂအထွေထွေညီလာခံကြီးပါတနေ့တခါကျင်းပတဲ့ဒီညီလာခံဟာအာတူပီတောင်းဆိုဖို့အကောင်းဆုံးနေရာပါຫນွေဥတော်လာရေးကိုအဆုံးတတ်နိုင်မယ့်အကြောင်းအချက်နဲ့ချက်ရှိပါတယ် နံပါတ်1လက်နက်ကင်တော်လန်ရေးနံပါတ်2တန်တမာနီလန်ပါလက်နက်ကင်အရေးမှာခုခံစစ်အခြေအနေပဲရှိနေပါသေးတယ်2021ဖေဖော်ဝါရီအာနာသိမ်းပြီးကြတဲ့ကတိုင်နိုင်ငံလုံးမှာလက်နက်ကင်ခုခံစစ်စိတ်နှွဲကြကြပါတယ်တိုင်းရင်းသားဒေသတွေမှာတော်လှန်မှုတွေပြင်းထန်လာပါတယ် တိုင်းရင်းသားလက်နက်ကင်တွေဟာစာနာစိတ်အပြည့်နဲ့ PDF လူငယ်တွေကိုခိုးလုံခွင့်ပေးပြီးစစ်ပညာသင်ပေးပါတယ် NUG ဟာပြည်ပကလက်နက်အကူအညီအတွက်ကြိုးပမ်းနေပါတယ်ဒါကတော့ပြည်တွင်းလက်နက်ကိုင်းတော်လှန်ရေးရဲ့အခြေအနေပါကျွန်တော်ကသတင်းသမားဖြစ်တဲ့အတွက် NUG ရဲ့လုပ်ဝဲအစီအစဉ်တွေကိုမသိပါဘူးဘယ်နိုင်ငံကနေလက်နက်အကူအညီရမယ်ဆိုတာလဲကျွန်တော်မသိပါဘူး ကျွန်တော်ကနိုင်ငံတကာသတင်းကိုတင်ပြပေးပြီးတုံ့တက်ပေးသူသာဖြစ်ပါတယ်။ဒါကြောင့်ဆူရအဖွဲ့ဝင်ပိုင်းတွေရဲ့အတွင်းစီအတွင်းသတင်းကိုကျွန်တော်မသိရပါဘူး။ဒီတော့အပေါ်ယံနိုင်ငံတကာသတင်းတွေကိုအခြေအနေကြည့်ပြီးတင်ပြတုံ့တက်ပေးပါတယ်။လုံတင်တာတွေကိုကျွန်တော်အကြံပေးပါတယ်။ လက်ရှိပြည်တွင်းလက်နက်ကင်တော်လှန်ရေးမှာနှစ်ဖက်စလုံးဟာအကြာရှုံးနေရှိနေပါတယ်။ပြည်တွင်းကတော်လှန်ရေးပြည်သူတွေဟာရရလက်နက်နဲ့အခုအချိန်ထိခုခံစစ်ဆင်နွှဲနေရဆဲပါ။မြန်မာစစ်တပ်ကတော့နှစ်ပေါင်းများစွာတိစောက်လာတဲ့စစ်တပ်ဖြစ်တဲ့အတွက်လက်နက်အင်အားတလုံးပါတယ်။ဒါဟာကျွန်တော်ရေပူရအခြေအနေကိုအမြင်အတိုင်းပြောပြတာပါ။ရုရှားစီကနေလိုသလောက်ရနိုင်ပါတယ်။ တို့ဗိမဲ့မြန်မာစစ်လက်နက်ကင်တွေဟာစိတ်ဓာတ်ပြိုဆင်းနေတာကတော့အားလုံးအသိပါပဲဆိုတော့ပွင့်ပွင့်လင်းလင်းပြောရရင်လက်နက်အင်အားတာလွန်တဲ့မြန်မာစစ်တပ်နဲ့စိတ်ဓာတ်အင်အားတာလွန်တဲ့တော်လှန်ရေးပြည်သူတွေရဲ့ပြည်တွင်းစစ်ဟာ NUG စီစဉ်နေတဲ့ပြည်ပလက်နက်အကူအညီသို့မဟုတ်တိုင်းရင်းသားလက်နက်ကင်တွေနဲ့လက်တွဲပြီးပြည်မမှာမြို့သိမ်းတိုက်ပွဲတွေဆင်နွှဲနိုင်မှာ အောင်မြင်နိုင်လိမ့်မယ်လို့ကျွန်တော်သုံးသပ်ပါတယ်။တိုင်းရင်းသားလက်နက်ကိုင်တွေရဲ့အခြေအနေကလည်း PDF လူငယ်တွေကိုစာနာရိက္ခာလက်နက်နဲ့စစ်ပညာသင်ပေးထားပြပါပြီ။သူတို့ဟာ PDF တွေနဲ့အတူပြည်မအထိမြို့သိမ်းတိုက်ပွဲတွေဆင်နွှဲလာနိုင်သလားဆိုတာကတော့ကျွန်တော်အမြင်ရတော့မဖြစ်နိုင်ပါဘူး။သူတို့ဟာ PDF လူငယ်တွေကိုစစ်ပညာသင်ပေး ပြပကရောက်လာတဲ့လက်နက်တွေကိုပံ့ပိုးပေးရုံပဲသူတို့တတ်နိုင်ပါလိမ့်မယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့လက်နက်ကင်တော်လန်ရေးရာသူတို့ရဲ့ဘိုးဘွားဝိုင်မြေကိုကာကွယ်ဖို့အတွက်ပါ။သူတို့မှလည်းလူအင်အားလက်နက်အင်အားစားနပ်ရိက္ခာနဲ့ရံပုံတွေကိုအချိုးကျတုံးနေရတာပါ။သူတို့ရဲ့အစီရနာက PDF လူငယ်တွေကိုကူညီပေးနေတာနဲ့ဒီမဲ့ကျေးဇူးတင်နေရမှာပါ။ လက်တလောကြားနေရတဲ့တတိနေအရဒရုန်တပ်ဖွဲ့လက်နက်ငယ်တွေနဲ့လေရင်ပစ်လက်နက်တွေရောက်နေပြီလို့လဲကြားရပါတယ်။ဒါကတကယ်ဆိုရင်မြို့သိမ်းတိုက်ပွဲဆင်နွှဲဖို့ပဲလိုပါတော့တယ်။ကောင်းပြီ။ကျွန်တော်တို့တွေးထားခဲ့ကြတယ်လို့ပေါ့။ NUG စီစဉ်နေတဲ့လက်နက်တွေရလာပြီ။မြို့သိမ်းတိုက်ပွဲတွေဆင်နွှဲကြမယ်။
မြို့တွေတစ်မြို့ပြီးတစ်မြို့သိမ့်မယ်နောက်ဆုံးနေပြည်တော်ကိုဝိုင်းမယ်ဒီအခြေအနေထိရောက်လာပြီဆိုတော့တော်လန်ရေးအောင်မြင်ပြီလားကျွန်တော်မေးချင်ပါတယ်မအောင်မြင်သေးပါဘူးနံပါတ်1အချက်ဖြစ်တဲ့တန်တမာနီလန်လိုပါသေးတယ်ကဘာအဖွဲ့အစည်းကုလသမဂ္ဂကအတိအမှတ်ပြုပေးရအောင်ပါပါနိုင်ငံတကာကနေဖက်ဒရယ်ပြည်ထောင်စုကိုအတိအမှတ်ပြုရပါမယ်ဖက်ဒရယ်ပြည်ဆောင်ပြည်ထောင်စုကိုလိုလိုလားလားပါဝင်ကြဖို့တိုင်းရင်းသားတွေနဲ့ဆွေးနွေးရပါပါတိုင်းရင်းသားတွေဘက်ကတော့ဖက်ဒရယ်ပြည်ထောင်စုကိုလိုလားတဲ့ပုံစံနဲ့အများစုရှိပါတယ်တရကပြရရင်ပေါ့အာဖဂန်နစ္စတန်ဆိုရကိုအနိုင်ယူပြီးထုတ်ချလိုက်တဲ့သူတွေကတာလီဘန်တွေပါတာလီဘန်တွေဟာအာဖဂန်နစ္စတန်နိုင်ငံရဲ့အုပ်ချုပ်ရေးကိုအရယူခဲ့ပါတယ်ဒို့ပေမဲ့ကုလသမဂ္ဂအဖွဲ့ကတာလီဘန်ကိုအစိုးရအဖွဲ့အဖြစ်အတိမတ်မပြုပါဘူးဘာနဲ့တူတယ်လဲဆိုရင်မြန်မာစစ်ကောင်စီကနေတိုင်းပြည်ကိုအာဏာသိမ်းထားပြီးအခုချိန်ထိအစိုးရအဖြစ်နဲ့အတိမတ်မပြုတ်ပဲ NLD ကိုပဲအတိမတ်ပြုတ်ပေးထားတဲ့တာရကနဲ့အတူပါတယ်။ဒါကြောင့်ပြည်တွင်းတော်လှန်ရေးပြည်သူတွေစိတ်ကူးရင်နေကြတယ်စိတ်ကူးရင်နေတယ်လို့ပြောတာကိုနားလည်ပေးစေချင်ပါတယ်။လက်နဲ့တွေ့ဝဲမယ်လက်နဲ့အကူအညီတွေတောင်းမယ်။တိုင်းရင်သားလက်နဲ့ကြိုက်တွေခေါ်မယ် PDF လူငယ်တွေပေါင်းမယ်ပြည်သူတွေဝိုင်းပြီးတော်လှန်မယ်။တော်လှန်ရေးအောင်မြင်ပြီးငါတို့နိုင်ငံငါတို့အုပ်ချုပ်မယ်မရသေးပါဘူးကဘာကြီးထဲမှာနေတဲ့အဖွဲ့အစည်းတွေပါနိုင်ငံတွေပါဒါကြောင့်ကျွန်တော်တို့ဟာအစောစောတည်းကကျွန်တော်ပြောခဲ့တယ်လို့ပြည်တွင်းတော်လန်ရေးနဲ့ပြည်ပတန်တမာနီလန်းဟာအချိုးကျကျပေါင်းဆက်ပြီးတော့လှုပ်ဆောင်နိုင်မှဒီတော်လန်ရေးဟာအမြင့်ပြတ်ပါမယ်ဒီကလေးနှစ်ကကုလသမဂ္ဂညီလာခံမှာဥကြုံမှုထွန့်ရဲ့ထိုင်ကုန်နေရာအတွက်တောင်းဆိုခဲ့ကြပါတယ်ဒီနှစ်မှာတော့ဥကြုံမှုထွန့်ရဲ့ထိုင်ကုန်နေရာအပြင် R2B အစ်စ်အထိတောင်းဆိုဖို့လိုပါတယ်မနေ့ကလည်းထိုင်ကုန်နေရာအတွက်ကျွန်တော်တို့တောင်းခဲ့ပြီပါပြီဒီတော့ကုလသမဂ္ဂကလည်း R2B မော်နီတာအစ်စ်ကိုမြန်မာပြည်ကိုပြီးထားပါတယ်စောစောကပြောခဲ့သလိုပါပဲ R2B မော်နီတာအဆင့်ဆိုတာရာဇဝတ်မှုအတွက်ချက်ချင်းလည်းငအရှင်ဝင်ရမယ့်နေရာလို့သတ်မှတ်ထားတဲ့အဆင့်ပါဒါကြောင့်ဒီညီလာခံကြီးဟာ NUG အစိုးရနဲ့မြန်မာတော်လှန်ရေးပြည်သူတွေအတွက်ပြည်ပတန်ထမနီလန်းကိုမိမိရရစုပ်ကန်ရမယ့်နေရာလို့ကျွန်တော်တင်ပြချင်ပါတယ်အယူကြီးဟာကုလသမဂ္ဂညီလာခံကိုအကောင်းဆုံးအသုံးချနိုင်ပဲအလိုတဲ့အသုံးချနိုင်ဖို့လိုတယ်လို့လည်းကျွန်တော်ပြည်သူတယောက်အနေနဲ့အကြံပြုချင်ပါတယ်အလုံးကိုကျေးဇူးတင်ပါတယ်